ဒေသကြီးအားလုံးမင်္ဂလာပေါင်းနဲ့ပြည်စုံကြပါစေ။ဗျူလိုက်ဆိုင်ကိုကြည့်ရှုနေတဲ့ပြည်တွင်းပြည်ပမှာရှိသောယဟန်ရှင်လူပြည်သူအားလုံးယခုကောဇာတရက်1386မင်္ဂလာနှစ်သစ်နဲ့အတူရုံဏနှစ်ပါးခန္ဓာ၅ပါးဖိယခတ်သိန်းနေကင်းငင်းကြ၍ကြာမှချမ်းသာပျော်ရွှင်ပြီးလူရဆန္ဒပြည်စုံကြ၍နိဗ္ဗာန်ကိုရရှိကြပါစေ။ထူတောင်းလိုက်ပါတယ်ဒီပြူလိုက်ဆိုင်ကိုကြည့်ရှုနေတဲ့ပိဋကကြီးအားလုံးသိကြတဲ့အတိုင်းပဲကျွန်တော်တလောက်တစ်ချိန်ပြည်တွင်းပြည်ပမှာဖြစ်မဲ့ကောင်းကျိုးဆိုးကျိုးစီးပွားရေးလူမှုရေးနိုင်ငံရေးတဘာဝပြီးနေနာတို့ရဲ့လှုပ်လှရှားရှားကံတရားကိုဟောကြားခဲ့ပါတယ်အခုကြားရောက်နေတဲ့ဧပြီလ1ရက်အဲ့ရနေဒီတလောက်လုံးဖြစ်ပေါ်လာမဲ့အင်္ဂါတောက်ကြနေတဲ့ပတ်သက်တဲ့လှုပ်လှရှားရှားရှည်တန်းရောက်ပြဿနာတွေအဲဒီအကြောင်းဟောပြီးမှဖြစ်ပါအဲအဲ့ဒါမှဟောရင်ဒီလရဲ့ထူးခြားဖြစ်စဉ်လေးတွေပြောချင်ပါတယ်ဧပြီလ၈ရက်နေ့လေးလပိုင်းရ၈ရက်နေ့မြန်မာစံတော်ချိန်တော့9ရက်ထဲရောက်နေကြဖြစ်စဉ်နှစ်တရာကျော်မှတစ်ချိန်မကြက်ဘူးတဲ့နေကြက်တာတော့ဟိုးကနေဒါအလဲပိုင်းအမေရိကဒေသတွေမှာနေကြက်အဲ့နေရာတွေကနေကြက်တာကိုမြင်ရမှာပစိဖိတ်သမုဒ္ဒရာအရှေ့ပိုင်းအတ္တလန္တိတ်သမုဒ္ဒရာအနောက်ပိုင်းမြောက်အမေရိကအများစုတောင်အမေရိကတိုက်အပေါ်ပိုင်းဒေသတွေကတတ်ဆိုင်တယ်လို့နေကြက်တာကိုမြင်ကြမြန်မာကတော့မမြင်ရပါဘူးမြန်မာစံတော်ချိန်ကျတော့၈ရက်၄လ202423:31:36မှာတူရိယနေမင်းကြီးကကိုလံပြီးအမြောက်ပိုင်းမွန်တက်ချိန်မှာစပြီးဖမ်းဒီမှာကျွန်တော်ဒီဂရီတွေတော့ထည့်မပြောတော့ဘူးအချိန်ကြာလို့လူရင်းမပြောမယ်အဲ့ဒါလူနေစဖမ်းပြီးတော့အဲ့ကိုလံပြီးအနိုင်ငံရဲ့အနောက်ဖက်ပစိဖိတ်သမုဒ္ဒရာရေပြင်မှာဖမ်းတဲ့အလဲရောက်တာမြန်မာစံတော်ချိန်2:43:12မှာတူရိယနေမင်းကပစိဖိတ်သမုဒ္ဒရာကတိဘာတန်ကျွန်းနောက်ပါလမိုင်ယာကျွန်းအိုက်ချာရေပြင်မှာအဆုံးတက်နာရီအပြင်3:17:36ကြာမှာအဲ့တော့ဒီလိုကြက်တော့ဘာဖြစ်လဲဗျာထူးဆန်းတယ်ဒီတစ်ခါကြက်တာအဲ့ဒါလိုနေကြက်နေတဲ့အချိန်မှာတောက်ကြချူကြီးပေါ်လာတာနေကြတဲ့ဆက်ကွင်းမိုင်200လောက်ပါအလင်းတိုင်းကြက်ပြီးလဲသူကပေါ်လာအဲ့မှာတခါထပ်ပြီးတူတင်လားဆိုတော့မဟုတ်ဘူးဂျူပီတာဂျာတရီဂျူကြီးကလည်းပေါ်လာတယ်ဗျာအလင်းတိုင်းအားရလည်းမကဘူးတခါနပကျွန်းစီတန်စားတဲ့ဂျူတွေပေါ်လာတယ်ဒါဆိုအဲ့လိုနေကြဖြစ်ခြင်းအတွင်းကြအမဒါအကောက်ကောက်နဲ့ကြက်နေတဲ့အချိန်မှာကြာတပရိနပကျွန်းစီတန်ဂျူအဲတောက်ကြဒါတွေပေါ်ထွက်လာတာမကောင်းဘူးဘာလို့မကောင်းတာအဲ့နေကြက်ပြီး45ရက်အတွင်းမြန်မာနဲ့ကဘာအနှံ့ဆူသလိုတေဇောတတ်တွေမြန်မာပြီးကဘာရဲ့တတော်ကြီးတွေမီးလောင်မဲ့မှုန်နှိုင်းကြီးတွေဖြစ်မဲ့အင်အားအရှိန်ကောင်းကောင်းနဲ့ဖြစ်မဲ့ငလင်အသေးကြီးတွေလာမဲ့ရှိရေးစီးပွားရေးနိုင်ငံရေးတဘာဝပေးကြီးကြီးမားမားမငြိမ်မသက်ကြီးတွေဖြစ်မှာရှုပ်ထွေးမှာအပြောင်းလဲကြီးတွေဖြစ်မှာ AP 8ကနေမေလ22ရက်ထိအကျုံးဝင်တယ်ကဘာမှာရောမြန်မာရောတဘာဝပေးရှိရေးနိုင်ငံရေးစီးပွားရေးဒါတွေရှုပ်ရက်ခတ်မှာပူရမှာအဲ့နေကြဖြစ်စင်သူတစ်ခုတည်းမဟုတ်ဘူးသောသားလုံးနှစ်ကလည်းပြောင်းတာဧပြီလ18ရက်မြန်မာတက်ကလည်းပြောင်းတာအဲ့ချူအပြောင်းလဲနှစ်အပြောင်းလဲဒီမှာသတိထားရတာစိန်ခေါ်မှုတွေကသူ့တဘာဝမှာရှိကိုရှိပြီးသားရှိတဲ့ဂျာတဲ့မှာအခုထပ်ပြီးတော့နေရကြက်တယ်ကြက်တော့ရှိရနေအဲ့မှာတခါဂျူပြောင်းနေတို့တခါကြည့်တနုနေဂျူ1385နောက်တကူလာတန်6ရက်တင်းညာအကြနေ14ရက်4လ2024တနင်္ဂနွေအဝင်24မိနစ်45စက္ကန့်မိတ္တရာသီကိုပြောင်းတာ
इंगा इंग हुए ना पूरा ने इंगा इन्हें तो तू ऐ मत का इंगा जो ठाउं तो यशिदा ने चाउ तो हुला भी नशा तो ये लीला न ठाउं नशा ली इंगा ने ने कोना ही तो उधर शिम्मी ने ली सका मैं याद ही उपयाऊ ना इंगा मैं याद ही चाहता भी इंग उपयाऊ ना पोटा पु लोग शारे चोले ठाउं तो यशिदा ने आ तबाउं लासो कुए ने ये लीला न ठाउं नशा ली इंगा ने मा मैता यादी मा वो चाहता मैता यादी कोई लीला नठाउ नसेली इंगानी न्या सेना तो देखो न मिने नसे तो सकान जा रहा मई यादी उत का ब्याह हुए मैंने नसे चाव यानी लीला नठाउ नसेली तो जा नहीं जा रहा तका मई यादी मावे तमा ब्यान पोटफु लुजू लुवे ले ये शुए चलाने लामा यह चादा बढ़िया मैता यादी मा अठाई चार आ रहे पैदा यादी प्याऊ आयु नहीं था मैं प्याऊ नहीं पाऊ ताऊ जा ठाउ तो अशिद ने छा ने पू भी रहा तो हुला तो उठने ये नशा आये लीला न ठाउ नशा ली चार दबड़ी नहीं नने आयो आधे शे मीने छाउ सका मैदा हो प्याऊ सने को यादी मावेशी याहू मैं यादी मावेशी ताचू प्याऊ ऐ छूप्याऊ नखा दी रखा प्या सेंची लाइ दो नठाउ नसली ए बी सै मा कौदा एंगा जो कौ यादी चा दबड़ी छू पाए पौपा प्रभा नखा पमा सी बी सने चू ने ऊसेम ए बी नशा तो माँ मई यादी उसी प्याऊ में ऐ नाव ए बी ला नशा को माँ मई यादी सने चू पाए उतरा प्रभा नखा पमा थक सी ने अम्या नू ने तो आने लगे बे अम्य आदरा नखा उठना एंगा एंगा फाउटा रे चा दबड़ी नठाउ नसली ए बी सखोमा चा दबड़ी जू मैता यादी तनुने जू बाई चादी का नखा पो सी बी अम्या नू ने तो आने लवे बे अम्ये पैता यादी तू यादी चा दबड़ी जू बाई हुई तखा नखा उठवेमा सनी जू नठाउ नसने ले ए बी ला छाउ यानी कौजा सनी जू कौ यादी चा दबड़ी जू बाई पुपा भरबा नखा पोमा सी बी अम्या नू ने तो आने ए बीला नशा शिमा कौजा सनिया कौ यादी नशन आंदा सली सली लेता आया तमा प्यां दो एंगा जू बाय सीरोरा नखा गुठम नाउ याहू नथाउ नशा ली जनवाई तेज आया ने जुलाई सी ये थी मई यादी उतरा पड़वा नखा पमा सीधा आधरा नखा गुठम अरे भाफी ले ए बीला तेज का नहीं तो थी इंगा ताऊचा तशीत में नया थी ता अफुए सी पेशी रे लूरे लो लो शाजा सुन्या पुन्या यु यु प्याओ म्याओ शीरा याओ प्या तना रे ते भारी ले रे तू ये पड़ी है रे अम्याई वे सांसी शेसा कौजन उन्हें छूटे लामे सीखो रे प्याओ में प्या में सत्वी सौलो ये समू सयों अलौ ने पैया रारे सत्व ये प्याट आ रे सौलो ये जटा ना रे कौजे नौ ने मे ना रे से ये नाइगा ये मजे मत थू प्यो ला रा रे सौ थुई रा रे पीरो मा पेसी रे श्या पा भी जाओ हुआ खे खेरा या ये पै तई ना या छाई ना खबा माओ जमा माओ फिर खबा नहीं तो ने नंगा जा सी रू नंगा जा भाले उठा सी दी जे रू खे खे वो छूरिया तो ना ले तो ना धी मार लाई फिर अब लूरी आले हुई तो मार सही दी सोई दी दी मैं अच्छी गाल लूटा ना ले पूपे माना ता एंगा ता दी उपयोग पिया ताऊ जा जा ते तो तां ते बू सावी तो तू ही ताऊ दे चलाने लूदे लू प्याओ म्या में ला अति प्याओ म्या में तत्वारी लूरी धमा तया तया हो सियारे तन तमाम प्यातना रे होते खई ऐ दे धरे मीडिया अम्यू म्यू रे शुक्र मकाओ ना तत्वारी तो का म्या रे काला इंगाने तो जा तो अभी तुई भी
အိုက်ပူတာနေနံနေအဖွဲစီးတွေတက်ရှိတက်မဲ့ရှုပ်ရှုပ်ထွေးထွေးပူပူပူတော့ကပြပါတာအိုက်လာပဲအော်တရီဝရီယာနဲ့နေကြထိုင်ကြရမှာပေါ့အော်တောက်ကြနဲ့အင်္ဃာကလွဲရင်ကြံတဲ့တနုံးနေတို့တင်းလာတို့ဗုဒ္ဓဖူးတို့ကြာတပရေတို့ဆနေတို့နေနံတက်ရှိတက်မဲ့တွေကပုံမှန်ပဲကံကောင်းတဲ့လူတွေလည်းကောင်းနေမှာပဲပုံမှန်နဲ့ကံကောင်းတာတူးတက်တာအဲ့ဒါပဲရှိမယ်ပျက်စီးဆုပ်ယုပ်တဲ့တော့သူတို့ကပါမှာမဟုတ်ပါကလည်းနဲမှာပေါ့နော်ဒါထိုင်းနိုင်ငံနေပါရင်နည်းနည်းခရူးဆိုင်ရမယ်တောက်ကြတော့မဆိုင်ဘူးအင်္ဂါတော့မဆိုင်ဘူးဒါပေမဲ့အမှဧည့်သည်တွေများနေတယ်အဲ့တော့ဒီအင်္ဂါတောက်ကြနေတဲ့ပတ်သက်ပြီးတက်တောက်တက်တာဖြစ်သွားအညံ့နေလွတ်အောင်ကောင်းတဲ့ဘက်ရောက်အောင်ယုံရင်လည်းလုံမယုံလည်းနေအင်္ဂါတားသမီးမှန်တယ်များအင်္ဂါပစ္စည်းလှုပ်ရှားတဲ့လူမှန်တယ်များအင်္ဂါနဲ့မကင်းတဲ့လူမှန်တယ်များဆန်စီစေးစားပစ္စည်းလေးမျိုးလှူပါဗျာလှူနိုင်သလောက်ကူပါဘသူ့ကိုကူကူဘသူ့ကိုလှူလှူတိလာရှင်ဘုန်းကြီးကျောင်းယဟန်ရှင်ရသူဒုက္ခတဲ့ချမ်းသာတဲ့လူကချမ်းသာလောက်လှူကြသမ်းရှင်ရတဲ့လူကရှင်ရသလောက်လှူပါအဲ့ဒါဆိုစောစောအင်္ဂါရဲ့အကျိုးတက်ရောက်မှုနည်းပဲရှင်းုံရောက်မှဟာမရောက်တော့ဘူးနော်အဆက်အသွယ်ပြတ်တောက်တာပြန်ရလာသူပါသူရောင်းဝယ်ဖောက်ကလဲအဲ့ဒါနဲ့မကောက်အင်္ဂါစိတ်နဲ့ဆိုင်တယ်စိတ်ကိုမြင့်တည်ငြိမ်အောင်တရားထိုင်တလာလို့တတိယတနာရီနှစ်နာရီထိုင်စိတ်ကိုဖြူစင်အောင်ထားစိတ်ဆိုးစိတ်ညစ်တွေဖယ်ထုတ်စိတ်ဒေါသထွက်မှဟာဒီမလုံနဲ့တစ်ခုလုံတော့မယ်ဆိုရင်ကိုယ့်ကြောင့်လူအများဒုက္ခရောက်သွားနိုင်တာလားရှောင်ပလိုက်ပါကိုကိုကိုလည်းဒုက္ခမရောက်ပါနဲ့အဲဒါဆိုစောစောပြောတဲ့အင်္ဂါတွေမထိကြိုက်ဘူးဗျကောင်းတဲ့ဘက်လှည့်သွားမယ်အမြဆွန်းတွေရသွားမယ်နောက်တောက်ကြတောက်ကြသားသမီးတွေအသီးတွေတောက်ရည်တွေများများလှူသားမှာရေရှားတဲ့ဟေးမိတ္တကတစည်းသားငါရေလှူတယ်တောက်ရည်ရေတံမှုတွေလှူတယ်အသီးတွေလှူမယ်ဗျအသားတွေလှူမယ်ဗျမရှိစင်းသားတွေငါအသားလှူမယ်ဟေးလာဟေးအသီးတွေလှူမယ်ဟေးတောက်ရည်တွေလှူမယ်ဟေးပြေဓမ္မတရားပူဇော်ပွဲတွေလုပ်မယ်ဟိဓမ္မတာနေဖုံးလောက်အောင်ပြီးတော့အနုပညာရှင်တောက်ကြအုပ်စုတွေတတိထားအင်္ဂါနဲ့တောက်ကြအပြောမတော်အသွားမတော်အဆုမတော်လုံးဝဈေးကွက်ကဟိုပြဿနာအကြီးကျမ်းမာရေးစီးပွားရေးဖြစ်သွားဖို့ရပ်ဆိုင်းသွားဖို့ရှိတယ်အဲ့ဒါဆိုရင်အနုပညာရှင်တွေဘာလုပ်ဓမ္မတရားနဲ့ပူဇော်လေးအိမ်မှာပိဋိရွတ်ပဋ္ဌာန်းတွေရွတ်မိဘယူသည်ပြည်သူကိုအတန်နဲ့လှုပ်ကြီးမှုစဉ်ကြိုးစားအဲ့ဒါဆိုရင်တောက်ကြအင်္ဂါအဲ့ဒါရေရရပဲတက်တာသွားမယ်ရှေးရုံရှေးကမရောက်ဘူးအရာဝယ်ဖောက်ကကောင်းမယ်ကြံတဲ့ပုပ်ကူများမိမိတို့ရဲ့ဘာသာအရာမကောင်းတာတွေမှန်တယ်မြရှောင်မှုတားထားတယ်ရှောင်ပလိုက်ကောင်းတာတွေများများလှုပ်ဖို့ဘာသာတိုင်းမှာပြောထားတယ်လှုပ်ကြစိတ်ကူစိတ်နဲ့ထိအများသူကဒုက္ခမရောက်အောင်အရေးကြီးဆုံးကာလဖြစ်တဲ့အတွက်အများအတွက်စဉ်းစားပြီးအလုပ်လုပ်ကြ။အဲဒါဆိုရင်အားလုံးတာတာရရပါပဲ။တဘာဝဝေးရှိရေးနိုင်ငံရေးလူမှုရေးတွေအဆူရနေအကောင်ကြော်ဖြတ်သွားပါလိမ့်မယ်။နောက်ဧပြီလရေတွင်းတူဖို့မင်္ဂလာအခါရက်တွေအိမ်ဆောက်ဖို့23ရက်24ရက်ဧပြီလမှာရေတွင်းပဲတူတူတဲဆောက်ဆောက်အိမ်ဆောက်ဆောက်နောက်လက်ထပ်ဖို့မင်္ဂလာအခါရက်9ရက်19ရက်30ရက်အဲ့ဒီအချိန်တွေမှာလက်ထပ်ခြေစပ်မင်္ဂလာအစွန်ကျွေးနောက်အိမ်တက်အိမ်ပြောင်းတယ်အိမ်ပြီးမှာ1ရက်10ရက်21ရက်ရှိတယ်အဲ့ဒီရက်မှာဖရားလေးပဲဖြစ်ပြောင်းထားလိုက်နောက်ရှင်ပြုယဟန်ကအိမ်ပြီးလာမှာ10ရက်12ရက်23ရက်အဲ့ဒီရက်ဒီမှာလုပ်ရင်တော့ပူကောင်းတာပေါ့ထိထိုးဖို့ရက်တိုင်းထိုးလို့တော့ရတယ်ပေါက်အားကောင်းတဲ့ရက်ကအိမ်ပြီးမှာ10 19 24ပါတီပဲထိုးထိုးအီပီလာတလာလုံးက369နေအဲ့ဒီဟာတွေမြူးမှာပဲအဲ့ဒါထိုးကြအထူးအနေနဲ့ပြောချင်တာမင်္ဂလာနှစ်သစ်1386တနှစ်လုံးဘေးရန်ခတ်သိမ်းနေကင်းပြီးကံကောင်းမှုမြည်သူမဆူကုသကောင်းမှုတွေစေတနာစိတ်ဓာတ်တွေကောင်းတာတွေစောက်တည်ပွားများပေးကြပါမကောင်းတဲ့စိတ်ဓာတ်တွေအကျဉ်းစရိုက်တွေဓာတိထားပြီးဖယ်ရှားကြပါတရဏဂုံနဲ့ဂုံတော်ကိုပါ့ကိုလုံအောင်မြဲအောင်ပွားကြပါအရေးကြီးတဲ့နှစ်ရောက်လာပါပြီဒါကြောင့်
နိုင်ငံသူနိုင်ငံသားတွေအထူးသဖြင့်ကျွန်တော်တို့မြန်မာနိုင်ငံသူနိုင်ငံသားတွေပြည်သူမဆုမကောင်းတဲ့စိတ်တွေဝင်းနေတာတွေကြည်ကွဲတာတွေအားငယ်တာတွေဖယ်လိုက်ပါကောင်းတဲ့စိတ်တွေစိတ်သက်တွေမြင်မအောင်ထားကြပါတရဏဂုံတွေကုလုံးခြုံကြပါဂုံတော်ကိုပါးတွေကိုအရေးကျူတောက်တလို့ပရိသေစိတ်ကြပါတရားတွေထိုင်မှာမေတ္တာတွေထားကြပါကောင်းတာတွေများများပွားပေးကြပါတဘာဝဘေးကြီးလာတော့မှာတဘာဝဘေးကြီးလာပါတော့မယ်အဲ့ဒီတဘာဝဘေးကနေလွတ်မြောက်အောင်အဲ့ဒီဟာတွေလုံးရင်လွတ်ပါတယ်မုံတိုင်းလာတော့လာမယ်ဝေ့သွားမယ်မဝင်ဘူးမိုးရွာတော့ရွာမယ်ကိုယ်အိမ်တွေမပြူကြဘူးနေတွေပူတော့ပူမယ်ကိုယ်ရှိဦးအုံနောက်သွေးတော့မပြတ်ဘူးတဘာဝဘေးတခြားကိစ္စတွေလည်းရှိတယ်ထဲမပြောတော့ဘူးအားလုံးကောင်းဖို့ကံကိုပြင်ရမှန်ကြီးရကိုယ်တိုင်ပြင်မှရတယ်ကံကောင်းအောင်နံပါတ်၁စိတ်ကိုအရင်ပြင်လုံးရကိုပြင်နံပါတ်1အပုပ်ဆက်စိတ်ဓာတ်တွေဖယ်ပြစ်နံပါတ်3မနာလိုတာတွေမရှုစိတ်နာတွေကန့်လန့်တိုက်မာတွေခဏဘေးဖယ်မိသားစုကိုမေတ္တာပွားပတ်ဝန်းကျင်ကိုမေတ္တာပွားတတ္တဝါချင်းချင်းကယ်ဖို့ကူဖို့မဖို့လက်တွဲဖို့အဲ့ဒါလူဖြတ်တမ်းပါအဲ့ဒါဆိုရင်ကျွန်တော်တို့ဟိုလူတိုင်းလူတိုင်းပေါ့ဗျာဘေးရန်ကင်းပြီးနှစ်တင့်နဲ့အတူကံကောင်းကျန်းမာချမ်းသာတော်ပါလိမ့်မယ်ကျွန်တော်တည်သမျှမြင်သမျှနခဘီရင်အတိတ်နမိတ်ရှိကနဲ့ဟောရတာဖြစ်ပါတယ်အမားရုံများရှိရင်ခွင့်လွှတ်ပါဖြူလိုက်ဆိုင်အောင်လည်းအမြဲတမ်းကြည့်ကြပါအမြဲတမ်းဓာတ်တမကအရေးကြီးတဲ့ကာလရောက်ပြီဖြစ်တဲ့အတွက်အရေးကြီးတာတွေခေါ်ပါမယ်တိတ်မကြခင်နှစ်သိမ့်မင်္ဂလာတရက်စီတယောက်စီအတွက်ဆက်လက်ဟောပြီးမှာဖြစ်ပါတယ်မင်္ဂလာပေါင်းတဲ့ပြည်စုံကြရနှစ်သိမ့်နဲ့တူကြားမှချမ်းသာကြပါသည်